ကိုယ်တိုင်ဒေသကြီးတာယာဝတီခရိုင်မွညုံမြို့နယ်ပြည်ချိုင်းနယ်ပြည်သူ့ဆွေဆံရေးဦးစီးဌာနလူမှုအခြေပြုဗဟိုဌာန၌ယနေ့နေ့10နာရီကကလေးလူသမားပပျောက်ရေးအသိပညာပေးတော်ရှိုးပြုလုပ်ခဲ့ပါတယ်။အဆိုပါတော်ရှိုးအစီအစဉ်ကိုပြည်ချိုင်းနယ်ပြည်သူ့ဆွေဆံရေးဦးစီးဌာနမှဦးစီးအရာရှိဒေါ်စနာလင်းနှင့်ဒုတိယမြို့နယ်ဥပဒေအရာရှိဒေါ်လက်လက်မိုးပင့်ဖြူတို့ကဆွေးနွေးခဲ့ကြပြီးကလေးလူသမားပပျောက်ရေးနှင့်ပတ်သက်သည့်ကလေးလူသမားအတိတ်ပဲကလေးလူသမားများရဲ့အသက်အရွယ်သတ်မှတ်ချက်ကလေးလူသမားပပျောက်ရေးရည်မှန်းချက်၃ရက်ကလေးအလုပ်သမားများရဲ့အလုပ်ချိန်သတ်မှတ်ချက်ကလေးအလုပ်သမားများနှင့်ပတ်သက်၍ချမှတ်ထားသောဥပဒေများကိုဒုတိယမြို့နယ်ဥပဒေအရာရှိဒေါ်လက်လက်မိုးပင့်ဖြူကယခုလိုပြောကြားခဲ့ပါသည်။ကလေးအလုပ်သမားဆိုတာဥပဒေအရသတ်မှတ်ထားတဲ့အသက်အရွယ်ထက်ငယ်ရတာမျိုးတွေဥပဒေကခွင့်မပြုထားတဲ့အလုပ်တွေကိုလုပ်ကိုင်နေရတာမျိုးတွေဥပဒေကခွင့်ပြုထားတဲ့အသက်အရွယ်ပြည့်ပြီမဲ့လည်းလုပ်ရတဲ့အလုပ်အမျိုးအစားကြောင့်ပဲဖြစ်ဖြစ်အလုပ်ချိန်ကြောင့်ပဲဖြစ်ဖြစ်လုံးနေရတဲ့ကလေးရဲ့ပညာရေးကျန်းမာရေးကိုယ်ကာယဖွံ့ဖြိုးတိုးတက်မှုစိတ်ပိုင်းဆိုင်ရာဖွံ့ဖြိုးတိုးတက်မှုတွေကိုထိခိုက်စေတဲ့အလုပ်မှာလုံးနေရတဲ့ကလေးတွေကိုကလေးလုံးတမလို့ခေါ်ပါတယ်ရှင်1952ခုနှစ်အလုပ်ရုံများအဥပဒေနှင့်2016ခုနှစ်စိုင်းများနှင့်အလုပ်ဌာနများဥပဒေမှအသက်14နှစ်မပြည့်သေးတဲ့မြည်သည့်ကလေးပေါ်မှာစိုင်းတစ်ခုခု၌ဖြစ်စေအလုပ်ဌာနတစ်ခုခု၌ဖြစ်စေအလုပ်လုပ်ခွင့်မပြုရသို့မဟုတ်အလုပ်မလုပ်စေရဟုပြဋ္ဌာန်းထားပါတယ်ကလေးတငယ်များအတွေ့အသိပညာပေးခြင်းနှင့်စွမ်းဆောင်ရည်မြင့်တင်ခြင်းအသက်မွေးဝမ်းကြောင်းပညာအခွင့်အလမ်းများဖန်တီးပေးခြင်းအဆိုးဝါးဆုံးပုံစံဖြင့်ခိုင်းစေခြင်းခံရတဲ့ကလေးအလုပ်သမားတွေကိုဖယ်ရှားခြင်းနှင့်ပြန်လည်ကူစားခြင်းတို့ဖြစ်ပါတယ်2016ခုနှစ်စာမားနှင့်အလုပ်ဌာနများဥပဒေပုံမှ14မှအသက်14နှစ်ပြည့်ပြီး16နှစ်မပြည့်သေးသူကိုမှတ်ပုံတင်ဆရာဝန်ဤခွင့်ပြုချက်ဖြင့်အလုပ်လုပ်ခွင့်ပြုနိုင်သည့်တို့ရရင်တစ်နှစ်လျှင်6နှစ်ထက်ပိုပြီးမခိုင်းစေရသို့မဟုတ်အလုပ်လုပ်ခွင့်မပြုစေရအသက်14နှစ်ပြည့်ပြီး16နှစ်မပြည့်သေးသည့်မြည်သည့်ကလေးကိုမှညနေ6နာရီမှနံနက်6နာရီအထိအချိန်တွင်မခိုင်းစေရသို့မဟုတ်အလုပ်လုပ်ခွင့်မပြုစေရအသက်16နှစ်ပြည့်ပြီး18နှစ်မပြည့်သေးသူကို၎င်းတို့၏ဖွံ့ဖြိုးတိုးတက်မှုနှင့်စိတ်ဓာတ်ကိုမထိခိုက်စေနိုင်သောလုပ်ငန်းများမှအလုပ်လုပ်ရန်သင့်လျော်သောထောက်ခံလက်မှတ်ထုတ်ပေးသည့်ဆရာဝန်ကြီး၏ထောက်ခံချက်ဖြင့်အလုပ်လုပ်ခွင့်ပြုနိုင်ပါသည်အသက်18နှစ်မပြည့်သေးသည့်မြည်သည့်အလုပ်သမားကိုမှအန္တရာယ်ရှိသောအလုပ်တွင်အလုပ်မလုပ်စေရဟုပြဋ္ဌာန်းထားပါသည်ရှင်မြန်မာနိုင်ငံမှာတော့အလုပ်လုပ်နေတဲ့ကလေးတွေသာမကဘဲနဲ့ကလေးတငယ်အားလုံးအတွက်အရေးကိစ္စနဲ့ပတ်သက်ပြီးတော့ကာကွယ်ပေးထားတဲ့ဥပဒေတွေရှိပါတယ်။အဲ့ဒါတွေကတော့2008ခုနှစ်ပြည်ထောင်စုမြန်မာနိုင်ငံတော်ဖွဲ့စည်းပုံအခြေခံဥပဒေ၊ရာဇသက်ကြီးကလေးတငယ်ဆိုင်ရာဥပဒေ1951ခုနှစ်အလုပ်ရုံများအဲ့ဥပဒေ2016ခုနှစ်စိုင်းများနှင့်အလုပ်ဌာနဥပဒေတို့ဖြစ်ပါတယ်ရှင်။ဒီသတင်းကိုမွညိုမြို့နယ်ပြည်ချိုင်းနယ်ပြည်သူ့ဆက်ဆံရေးဦးစီးဌာနကပေးပို့ထားတာဖြစ်ပါတယ်ရှင်။